Hello everyone, my name is Wayne Fakula again from GoroMedia.com. ဒီနေ့ကျွန်တော်က animation နဲ့ဆက်လုပ်မယ် animation ပုံမှန်ထက်နည်းနည်းလေးထူးဆန်းတဲ့ animation ပေါ့ဗျာဒါကတော့ simple animation လေးအလိုကျွန်တော်နောက်ထပ် simple animation တစ်ခုလုပ်မယ်ဒီ class ကိုမသုံးတော့နောက်ထပ် class တစ်ခုတည်ဆောက်မယ်ကျွန်တော်နောက်ထပ် application project တစ်ခုမတည်ဆောက်ရှင်လို့ဒီမှာပဲလုပ်သွားလိုက်မယ်ဆိုတော့ကျွန်တော်က ကျွန်တော်စပြီးတော့ဒီလုံခဲ့တဲ့နည်းနည်းတော်တော်ကြာပါပြီကျွန်တော်က android deployment တင်တန်းဖွင့်ပြီးတော့ဆရာလောက်လာနည်းနည်းတနည်းခွဲလဲကြော်ရယ်ဘောနော်အကျောင်းစားလိလာတော့ကလည်းဒီမှာဆရာကြီးကသင်ပေးခဲ့တာဒီလို simple animation တွေအစားတယ်တစ်စီတင်နားလဲအောင်လုပ်ပြီးတော့သင်ပေးခဲ့တာအဲ့မိတ်ဆွေတို့လည်းကျွန်တော်တို့အဲ့ဆရာကြီးတိတ်ကျွန်တော်အဲ့တော့ကျွန်တော်သင်ခန်းစာတော်တော်များများကလည်းဆရာကြီးရဲ့လောင်းရီအောက်ကတိတ်ပြီးမကင်းလို့ဘူးဒါကျွန်တော်ကိုယ်လည်းထွင်လာတာအများကြီးပါဒါပေမဲ့ဟိုမိတ်ဆွေတို့ကတစ်ခါလေကြာရင်ဟိုဟိုအထင်လွဲနေမှာဆိုလို့ကျွန်တော်တို့မသင်မဲနဲ့တက်တဲ့လူမျိုးတွေမှာတော့မပါပါဘူးတို့တူလို့တက်တဲ့လူတွေကကျွန်တော်ဆရာကြီးရဲ့တင်ကြမှုတင်ကြပေးမှုတခြားနီးစနစ်ယူပြီးတော့နာခံယူပြီးတော့လေ့ကျင့်နေတာတော့ဟိုဆရာကြီးတင်ပြတဲ့အတိုင်းတော့တည်တတ်မဟုတ်ဘူးဒါပေမဲ့ကျွန်တော်တော်တော်များများဟိုသူတို့လမ်းညွှန်မှုဆရာကြီးရဲ့လမ်းညွှန်မှုအောက်ကနေပြီးတော့လေ့လာပြီးတော့ကိုယ့်ဘက်ကိုတီထွင်တာအောင်ကြိုးစားတာလေနော်အဲ့တော့ကျွန်တော်ကိုယ်ရင်ထွင်လာရအများကြီးပဲနောက်ပိုင်းမစ်ဆွေလက်တွေ့တွေ့ရလိမ့်မယ်ခုလည်းလက်တွေ့တွေ့ရတဲ့တင်ကန်းသားတွေရှိပါတယ်နော်တော်တော်များများအဲ့ကျွန်တော်ပြောချင်တာကကျွန်တော်တင်ကန်းသားများသူ့မှာအချို့မှာပေါ့ဗျာနော်ကျမတို့ဆရာတွေတင်ခဲ့တဲ့တင်ခန်းစာတွေတိုင်းအဲတွတ်စင်နေရရှိတယ်။ဒါတော့ဘာလဲ Android မှာ Canvas view လူတိုင်းတုံးနိုင်တယ် Surface view လူတိုင်းတုံးနိုင်တယ်။အဲတော့မိတ်ဆွေကကျွန်တော်ဟိုဟိုတယောက်က Surface view တုံးလို့နောက်တစ်ယောက်က Lite တုံးလို့မရဘူးမဟုတ်ပါဘူး။ဒါ Android က support ပေးထားတဲ့ component တွေပါ။အဲတော့ကျွန်တော်ခုတင်ခန်းစာမှာ DEMPLATE template ဆိုတဲ့ class တစ်ခုတည်ဆောက်ပဲ။ဒါဒီ class ကိုဘာကြောင့်တည်ဆောက်တာလဲဆိုတော့ကျွန်တော်အရင်တင်ခန်းသား class ကိုမသုံးနိုင်ဘူးမဖြတ်လဲမဖြတ်လိုက်ကျွန်တော်တို့မှာ my custom view ထားတာအဲ့တော့ကျွန်တော် main မှာဘာတွားလုပ်မလဲဆိုတော့ my template ကို to chat DEMPLATE template ကို extend လုပ်ထားမယ်ပြီးမှလာရဲ့ဒီမှာလဲ my template.diff ဆိုပြီးတော့ my template.diff ဆိုပြီးကျွန်တော်ပေးလိုက်မယ်အဲ့တော့ my template ကနေကျွန်တော် view class မရနိုင်ဘူးဘာကြောင့်လဲ my template မှာကျွန်တော်အရင်တင်ခန်းသားလို့ view ကိုလည်း extend လုပ်ထားအောင်ဒါပေမဲ့ဒီတစ်ခါတော့ကျွန်တော်တို့က extend ဆိုပြီးတော့ surface view ကို extend လုပ်လိုက်မယ် surface surface view ကို extend လုပ်လိုက်မယ် good အဲ့တော့ surface view ကိုဘာကြောင့် extend လုပ်လဲကျွန်တော်တို့ကအကြောင်းပြချက်ပြီးဟာ come on what the heck are you showing me extend အဲ့ဒါလေးကတော့ဘယ်လိုဖြတ်ရမှာမသိတော့ဘူးအယူအဲ့တော့ကျွန်တော်တို့တစ်ချက်ထောက်ပြီးတော့ order နဲ့ enter နှိပ်လိုက်ရင်ကျွန်တော် constructor တိဆောက်ခိုင်းလိုက်မယ် constructor တိဆောက်ပေးလိုက် surface view ရဲ့ constructor surface view တိဆောက်ဖို့အတွက် surface view ကငါးပင်နေရာမှာလာပြီးတော့အလုံးလုံးအောင်มาလဲဆိုပြီးတော့ context တစ်ခုတောင်းတယ်ဒါကြောင့်ကျွန်တော် context တစ်ခုပေးဖို့လုပ်တယ်ဘယ်ရည်ပြီးလိုက်တာအောက်ဒီမှာကျွန်တော်တို့ကအဲ့မှာ my template ရဲ့ constructor ကို invoke လုပ်ခရေက initialize လုပ်ခရေက evoke လုပ်ခရေက constructor ရဲ့ tempo variable တစ်ခု pass လုပ်လိုက်တယ်အဲ့ဒီ pass လုပ်ထားတဲ့ variable ကcontact reference type contact variable ကိုဖြစ်တယ်ဒီကအဲ့တော့ကျွန်တော်ဒီတင်ခန်းစာမှာဘာလုပ်သွားမှာလဲဆိုတာမိတ်ဆွေတို့နည်းနည်းပြောပြရမယ်ရင်တင်ခန်းစာလိုပါပဲဒါပေမဲ့နည်းနည်းထူးခြားတာကျွန်တော်ကအဲ့ဒီ area ပေါ့ဒါ android ရဲ့ကျွန်တော်က view screen တစ်ခုပြနော်အဲ့တော့အဲ့ဒီ view screen တစ်ခုမှာပါရောင်းနေအဲ့ဒီ view screen တစ်ခုမှာကျွန်တော်တို့ကတပုံဒီထဲမှာဆွဲမယ်ဆိုစာဖိ view တစ်ခုဖန်တီးရတယ်အဲ့ဒါစာဖိ view ပဲဟုတ်ပြီနော်အဲ့ဒီနောက်ရောင်ကစာဖိ view ပဲဒီလိုပြောင်းလို့ဘာမှဖန်တီးရတယ်ဘူးအဲ့နောက်ဘောင်မှာကျွန်တော်တို့ကsurface view တစ်ခုတည်ဆောက်လိုက်တယ်ဘန်အနည်းအောင် surface view တည်ဆောက်လိုက်တယ်အဲ့ဒီ surface view တည်ဆောက်ပြီးကျွန်တော်တို့ဆွဲချင်ရဆွဲတယ်အဲ့လိုပဲအရင်တစ်ခေါက်အရင်ကျွန်တော်တို့သုံးတဲ့ activity တွေလို့ surface view တည်ဆောက်ပြီးသူဆွဲချင်တာဆွဲသွားတာဟုတ်တယ်နော်ခုကကျွန်တော်တို့ကိုယ်ပိုင်တည်ဆောက်မှာ activity ကို extend လုပ်တော့ကိုယ်ပိုင် surface view တစ်ခုကိုတည်ဆောက်လိုက်မယ်အဲ့တော့ surface view တစ်ခုကိုကျွန်တော်အခုမလုပ်လိုက်ပြီလေဟာမှလာပြီးတော့ extend လုပ်လိုက်တာမိတ်ဆွေတို့တွေ့ရတယ်ဘာလို့ extend လုပ်လဲဆိုတော့ကျွန်တော်ကဟာမှ surface view ပေါ်မှာဓာတ်ပုံတွေဆွဲချင်လို့ဆွဲရမယ်ဆိုကျွန်တော်တို့ကသူ့ကိုကျွန်တော်တို့ကင်ဆောင်ပြီးစောင့်ကြည့်နိုင်တယ် surface ကိုတာကိုကျွန်တော်လည်းခေါ်တော့မယ်ဟုတ်ပြီနော်အဲ့တော့ surface ကိုတာကိုဘယ်လိုခေါ်တော့မလဲဆိုတာမိတ်ဆွေတို့ကျွန်တော်ချက်ပြရပါမယ်အဲ့မှာလာပြီးတော့ private တိုင်းနဲ့ကျွန်တော်က my h1d ရဲ့ out ခါပါ my h1d ရဲ့ folder တွေဟို surface folder surfac surface h1d ရဲ့ surface folder ရဲ့ object my h1d ရဲ့ my h1d ရဲ့ဟိုတာကိုတိဆောက်လိုက်မယ်ဟုတ်ပြီနော်ပြီးမှကျွန်တော်က my h1d ရဟိုတာ x equal to get h1d ရဟိုတာဆိုပြီးတော့ဟဲ့ surface ကိုကျွန်တော်တို့ကကင်ဆောင်ထားနိုင်တဲ့ဟိုတာ class ကိုလိုက်ယူလိုက်မယ်အဲ့တော့ဟိုတာ sub class ပေါ့ဗျာနော် surface ရဲ့ surface view ရဲ့ sub class ကိုလိုက်ယူလိုက်မယ်သူကဘာလုပ်နိုင်လဲဆိုတော့ကျွန်တော်တို့ဒီပုံမှာတယောက်ယောက်ကဒီအနည်းအောင် sub class ပုံမှာတယောက်ယောက်အနည်းအောင် sub class ပုံဒီ few on sub class ပုံမှာတယောက်ယောက်ကပုံဆွဲနေလားမဆွဲနေလားကြည့်လိမ့်မယ်မဆွဲရပါဘူးတခြား application တစ်ခုကဖုန်းကော application ကဖုန်းပြောနေလားဒါမှမဟုတ်တခြား gate တစ်ခုကအဲ့ဒီ surface ဖြစ်တဲ့ few on area မှာအလုပ်လုပ်နေလားဥပမာဆိုကြပါဆိုသူများအနည်းအောင်ကအလုပ်လုပ်နေရဆိုရင်ကျွန်တော်တို့အလုပ်လုပ်မယ်အဲ့ဒီအပြာအောင်ကလာလုပ်လို့မရဘူးဖြစ်နေမှာအဲ့တော့သူများအလုပ်လုပ်နေမှာမလုပ်နေလားဟုတ်
ပူတာကင်ဆောင်ပြီးကြည့်ရှုနိုင်တယ်ပြီးတော့ကျွန်တော်မလုပ်ဘူးဆိုရင်မလုပ်ကျွန်တော်တို့မလုပ်ဘူးလို့တင်ပေးလိုက်မယ်ဒါဆိုကျွန်တော်ကပုံစွဲမယ်ပေါ့နော်ကဲအဲ့တော့ကျွန်တော်ကစာပေယူမှာပုံစွဲမှာဖြစ်တဲ့အတွက်ကြောင့် thread တစ်ခုနဲ့ခေါ်ပြီးတော့ပုံစွဲမယ်အဲ့ thread တစ်ခုဆိုမိတ်ဆွေတို့က thread ကိုမကြွန့်ကျင်ကျွန်တော် signal နဲ့ပြောတာမိတ်ဆွေတို့ programmer လုံးပါလားတစ်သလုံး programmer ထည့်ရည်ဒီမှာလားကျွန်တော်တိရတော့ programmer တယောက်အထမင်းမငတ်ဘူးပိတ်83-80 application တခုဆိုဆွဲတကယ်ရပါတယ်အာတစ်လပွဲတော့အချိန်ယူတော့မို့နှစ်လပဲเนาะအားမို့ဒီများတော့တင်ကန်းသာပဲလို့လို့ဒါမှမဟုတ်မိတ်ဆွေတို့ application လူတွေအသုံးပြုလို့အသုံးဝင်လာတဲ့ application လေးတွေကိုတိဆောင်ပေးခြင်းအဖြစ် donate ကပဲ percent တောင်းအာရက်တည်လို့ရတယ်ပေါ့ဗျာပြောချင်တာမတခုတော့ရှိတယ်တမန်ပါချီပါချက်အစင်ရတော့ရက်တည်လို့မရဘူးရက်တည်လို့ရနေတဲ့လူတွေလည်းရှိပါတယ်လောတဲ့ကာလမှာဒါပေမဲ့မပူပါနဲ့သူများတွေမတက်သေးလို့တက်သွားတာနဲ့သူတို့တွေပြုတ်ကြပါပဲเนาะအခုလို့လဲဆိုတကယ်မတက်ရင်ပြုတ်ကြပါကျွန်တော်ပြောတာအဖြစ်ပြောရတဲ့ဘောမဟုတ်ဘူးအဲ့တော့တကယ်တက်အောင်မိတ်ဆွေကကြိုးစားရမယ်အဲ့တော့ဒီ app ကိုကျွမ်းကျင်ပြီးတော့ perfect ဖြစ်ချင်တယ်ဆိုရင်မိတ်ဆွေကကြာပါဦးကျွမ်းကျင်လာဖို့လိုတယ်ဆိုကြပါဦးကျွန်တော်ဒီမှာလာပြီးတော့ thread တစ်ခုတိဆောက်တာဒီလို TA is equal to new တိချာရေးဒီ thread ဆိုပြီးတော့အဲ့လိုလာပြလိုက်မှာပေါ့เนาะအဲ့လိုလာပြပြီးတော့မိတ်ဆွေကကျွန်တော်ဒီမှာလာပြီးတော့သူတို့ကိုစတင်ရင် th.sdr digital ဆိုဒါပေမဲ့ကျွန်တော်အသေးတန်မရှင်းပြနိုင်ဘူးမိတ်ဆွေ။ဘာကြောင့်လဲဆိုတော့အချိန်ကြာတယ်ကျွန်တော်အဲ့လောက်ဟိုက Java တင်ပြတာမဟုတ်ဘူးကျွန်တော်က running bell ကိုကျွန်တော် extend လုပ်လိုက်တာ။ဟို running bell ကို extend လုပ်တယ်ဆိုဒီမှာကျွန်တော်လာပြီးတော့တခါတယ်။ running bell class ကိုလာဟို implement လာလုပ်လို့ရတာ။ anonymous inner class ဖြစ်တော့လို့ရတာ။ inner class ဖြစ်ပေါ့။ဒီလိုလာတောင်းလို့ရတယ်ပြီးတော့မှကျွန်တော်က override method ဖြစ်တဲ့ running bell override method run ကိုသုံးလို့ရအောင်เนาะပြီးကြမှာအဲ့ run မှာကျွန်တော်တိုင်းရိုက်စတင်ရင်လည်း teacher start လို့စတင်လို့ရတယ်အခုတစ်ခါလေးကြရင်ကျွန်တော်တို့က style ကြအောင်လို့ဒီမှာလာပြီးတော့ကိုယ့်ကိုယ် initialize လုပ်တယ် primo sdr ဒီ start ဆိုပြီးမှစတင်ရေးကြတယ်เนาะနော်တစ်ခါလေး initialize လုပ်လိုက်တာเนาะအဲ့လိုရေးကြတာအဲ့တော့မိတ်ဆွေကကျွန်တော် thread ကဘာလဲ thread pool ကဘာလဲ thread join ကဘာလဲ collection framework ကဘာလဲpost scanner တွေကဘာလို့ဖမ်းရလဲ usb stick လေးတခုကွန်ပျူတာကိုထိုးလိုက်တာကိုကျွန်တော်တို့က android ကဘာလို့ဖမ်းလို့ရမလဲတခု java ကဘာလို့ဖမ်းလို့ရမလဲ sorry android က usb stick ကိုဒါဟိုတစ်ဖက်ကောင်းပေါ့ဗျာကွန်ပျူတာတစ်ဖက်ကောင်းအဲ့ထိုးတာကကွန်ပျူတာဘယ်လိုနားလဲဒါတွေအားလုံးကသိအောင်လေ့လာတာမှာဒါပေမဲ့ဒီ java ဘာသာရဲ့ကိုကျွမ်းကျင်ပါပေါ့ကျွန်တော်အခုရေးနေတဲ့ java ပဲလေကောင်းအဲ့ဒါတွေမကျွမ်းကျင်ပဲတော့မိတ်ဆွေကတက်အောင်လုပ်လို့မရဘူးကျွန်တော်လည်းမကူညီနိုင်ဘူးအဲ့တော့ java ကိုကျွမ်းကျင်အောင်လုပ်ပါ collection framework multi thread tuning thread တဲ့ပတ်သက်တာအားလုံးပေါ့ပြီးရင်အဲ့ဒီ server socket တို့ post scanner တို့ api library ကိုအကုန်လုံးဘယ်မှမကျွမ်းနိုင်ပါဘူး api library တင့်တလောက်ကျွမ်းကျင်ပြီးတော့အသုံးပြုတော့အောင်လုပ်တာစွန်းဆိုလဲစွန်းပေါ့ application တွေကောင်းကောင်းရေးတတ်အောင်လုပ် window ကိုထိန်းချုပ်နိုင်အောင်လုပ်တာအဲ့တော့ကျွန်တော်ကဘာလုပ်ကြလဲဘာလုပ်ပါလဲအခု thread တစ်ခုတည်ဆောက်မှာအဲ့တော့ thread ကိုကျွန်တော်ကဟမ်းမှာလာပြီးတော့အဆုံးကကျွန်တော်ပြရတယ်ဒီလိုလားတည်ဆောက်တော့မတည်ဆောက်တော့ပဲနဲ့ကျွန်တော်ကခွဲပြီးတိဆောက်လိုက်မယ်မိတ်ဆွေတို့မျိုးလုံးကြောင်သွားမယ်လုံးဝမတွေ့ဘူးလေလူတွေကဒါပေမဲ့မတတ်နိုင်ဘူးကျွန်တော်မှအဲ့ဒီပဲရှိရယ် thread th လို့ secret th လာထားလိုက်မယ်ဒါပေမဲ့နားထားရင်ထားလိုက်မိတ်ဆွေနားမထားလည်းရပြီးကြမှာကျွန်တော်က th secret new တခြားရေးဒီ thread ဆိုပြီးခေါ်လိုက်မယ်အဲ့တခုရှိရယ်အဲ့ thread ကကျွန်တော်တို့ကအမှန်လာပြီးတော့ new running back query ဆိုပြီးတော့ running back input ကို inner class ပြီးအသုံးပြုမှာမဟုတ်တဲ့အတွက်ကြောင့်ဒီ class ကိုကျွန်တော်ခေါ်ထားလိုက်အဲ့တော့ this လို့ခေါ်ကြရတော့ရဲ့ running bear ဒီမှာရှိနေပြီအဲ့တော့ဒီမှာကျွန်တော်တို့တခါတဲ့ running bear method ဖြစ်တဲ့ impi implement လုပ်ထားမယ် run impi running bear ကိုအဲ့ဆိုကျွန်တော်က override method ခေါ်ရဖို့ခံပါ override method ဖြစ်တဲ့ run ကိုဒီအောက်မှာလာခေါ်လို့ရတယ်မင်းတို့သဘောပေါက်မှထင်တယ်ခံပါ implement method တခါတဲ့ control z ပါဖြစ်လို့လဲ order ပြီးတော့ enter ခေါ် run ကိုကျွန်တော် off လာခေါ်လို့ရပြီအဲ့တော့ thread ကိုစတင်မလို့ရင် dbth.sdr dstat ဆိုပြီးမှလာစတာလာ။ဒါကပုံမှန်လို့ပြောရတဲ့ mechanism ပဲမိတ်ဆွေတို့ဘောမပေါ့ရင်ကျွန်တော်တိတ်မတက်နိုင်သေးဘူး java ဆောက်ခွဲလာရင်တော့သေးသေးတင်ပြဖို့ရှိတယ်။အခုတော့မိတ်ဆွေတို့ thread ကိုဒီလောက်ပဲကျွန်တော်ရှင်းပြခဲ့ပြီ။ good အဲ့တော့ကျွန်တော်ဘာလုပ်မှာလဲ။အဲ့ thread စရတာလည်းကျွန်တော်အလုပ်တစ်ခုလုပ်မယ်ဟုတ်ပြီနော်။အလုပ်တစ်ခုကဘာလဲလဲကျွန်တော်တို့ကအရင်ဆုံးကျွန်တော်ဘာလုပ်မလဲဆိုတော့အယောင်တစ်ခုခုပဲကျွန်တော်ခြေကြည့်မယ်ဟုတ်ပြီနော်။ဘာမှအယောင်ခြေမှာလဲ harry area မှာကျွန်တော်အယောင်ချေမှာ harry a few area မှာအဲ့မှာကျွန်တော်အဲ့လိုအပြာရောင်ချေလိုက်မယ်ဟုတ်ပြီနော်အပြာရောင်ချေဖို့ဆိုအဲ့ဒီ area မှာတခြားလူတွေအလုပ်လုပ်နေလားတခြား class တွေအလုပ်လုပ်နေလားမလုပ်နေလားဥပမာဆိုကြပါတော့တခြား class ဖြစ်တဲ့ game တကူကအဲ့မှာလာ run နေအနီရောတခြား class ပေါ့ဗျာနော်အဲ့မှာ run နေရဆိုရင်ကျွန်တော်ချေလို့မရဘူးဒါမှမဟုတ်တခြား project တွေကနေရာကျူဥလာရဆိုကျွန်တော်ချေလို့မရဘူးအဲ့တော့ကျွန်တော်က harry surface ပို့ surface view မှာတခြား interference ဖြစ်စီတခြား class ကအလုပ်လုပ်နေလားဖြစ်စီreserve လုပ်ထားရလားဖြစ်စီပေါ့เนาะจูมาร่าဖြစ်စီဒီအဲ့ဒါကိုကျွန်တော်ကသုံးဖြတ်မယ်ဟုတ်ပြီเนาะသုံးဖြတ်မယ်ဆိုတော့ကျွန်တော်မှာ my holder ရှိရဲ့ဒီတပူတရားမလို့အဲ့တော့ဘယ်အချိန်မှာသုံးဖြတ်မှာလဲဆိုတော့ကျွန်တော်က running
WHIRU why are you running running ဖြစ်နေတွေ့ကျွန်တော်အလုပ်လုပ်မယ်တကယ်ဟုတ်ပါဘူးကျွန်တော်ဒီလိုရေးချင်တာ why true true ဖြစ်နေတွေ့တကယ်အလုပ်လုပ်မယ်ကျွန်တော်ပုံဆွဲတော့မှာပုံမရတန်းဆွဲမှာကျွန်တော်ပြည့်တဲ့ကစားနေတွေ့အဲ့ပုံလေးကပြနေမှာဒီလိုအလျောင်လေးကပြနေမှာဒါပေမဲ့ဒီလိုအပြောင်လေးကပြနေမှာဘယ်ပြည့်တဲ့ကဒီလိုအပြောင်လေးကိုတစ်ခေါက်ပဲမြင်ရလို့ထင်ရပြီကျွန်တော်တို့ကတော့တစ်စက္ကန့်မှာမီလီစက္ကန့်တစ်ထောင်တိုင်းမှာမီလီစက္ကန့်တစ်စက္ကန့်တိုင်းမှာတပုံပြစ်ထုတ်နေမှာဒါပေမဲ့တအားမြန်လို့ပြည့်တဲ့ကပုံတစ်ပုံနဲ့လို့မြင်နေရတယ်အဲ့တော့ကျွန်တော်အချင်းချင်းပြတ်ထုတ်ပါတယ်เนาะအဲ့တော့ကျွန်တော် true လို့ပြောတာအဲ့ဒီ true တွေကကျွန်တော် loop probability တွေပဲတည်ဆောင်မယ် why ဘာလို့လဲဆိုတော့ခဏကြာရင်ကျွန်တော် true ကို generic class ကနိုင်ရဖို့လို့ running is equal to true ပဲကျွန်တော်ပြောတာပါเนาะ private boolean boo alien boolean running is equal to true အဲ့မှာအဲ့ဒီ boolean ကိုကျွန်တော်ဒီမှာလာပြီးတော့ are you running you running လို့ခေါ်မယ်အဲ့တော့ true ဖြစ်နေတွေ့ကျွန်တော်ဘာလုပ်မှာလဲကျွန်တော်ပုံဆွဲမှာပုံမဆွဲရင်ကျွန်တော်ဘာလုပ်ဖို့လို့လဲအဲ့ဒီ class မှာသူများသုံးနေလားမသုံးနေလားကိုဆုံးဖြတ်ဖို့လိုတယ်အဲ့တော့ကျွန်တော်ဆုံးဖြတ်ဖို့ဆိုတာ if အကယ်၍ဖြစ်ခဲ့ရင်ပေါ့ဘာဖြစ်ခဲ့ရင်လဲကျွန်တော် not မဟုတ်ခဲ့ရင် my coder dot get safe safe ကိုကျွန်တော်လမ်းယူပြီเนาะအဲ့ဒီ site မှာသူများသုံးနေလားမသုံးနေလား valid ဖြစ်နေလားမဖြစ်နေလား x valid သူများသုံးနေတာမဟုတ်သူများသုံးနေတာဒီ x valid ကသူများသုံးနေတာဟုတ်ခဲ့အဲ့တော့ကျွန်တော်မဟုတ်ခဲ့ရင်တော့ဒီမှာအငင်းလေး not ဆိုတော့ exclamation mark လေးထည့်ပေးလိုက်တယ်။ဒါဆိုသူများမသုံးနေခဲ့ရင်ကျွန်တော်အလုပ်လုပ်မယ်လို့ပြောတာ။ဘာလုပ်မှာလဲကျွန်တော်က continue continue ။ Okay ကျွန်တော်ဒီမှာတခါလေး continue semicolon ပေးလိုက်တဲ့အတွက်ကြောင့် curly bracket ပွင့်ပေးထည့်စရာမလိုဘူး။ဟုတ်ပြီနော်။အဲ့ဒါဆိုရင်ကျွန်တော် set အလုပ်လုပ်မယ်။ဘာလုပ်မှာလဲဆိုတော့ကျွန်တော် CM VS canvas တစ်ခုတည်ဆောက်မယ်။ to canvas လို့ပဲနာမည်ပေး။ပြီးကျမှသူက my HOD ရာ folder dot log canvas ဆိုပြီးတော့ demo ပေးရတယ်။ log canvas ကဘာလုပ်တာလဲကျွန်တော်အဲ့ဒီမှာကျွန်တော်ကအပြာရောင်ပုံဆွဲတော့မှာနေနော်အပြာရောင်ပုံမဆွဲခင်ကျန်တဲ့ကောင်ကြီးကိုလောင်ဝင်မရှုံနိုင်အောင်လို့ကျွန်တော်က canvas ကို launch ချလိုက်ပြီဟုတ်ပြီနော်အဆုံးကကျွန်တော်တို့ကဘာလုပ်လဲဒီ folder ကိုစစ်ဆေးတယ်ဒီမှာသူများက launch ချထားလားစစ်ဆေးရတယ်နော်ဒီမှာသူများက launch ချထားလားအသုံးပြုနေလားကိုစစ်ဆေးရလောမချအောင်အသုံးမပြုဆိုကျွန်တော်က log page ချလိုက်ပြီ log page ချပြီးမှဒီမှာကြားထဲမှာကျွန်တော်လုတ်ချင်တာရေအကုန်လာလုပ်မယ်ပြီးတော့မှကျွန်တော်ကလာပြီးတော့ my hod ရ folder.and log canvas and post ဖိတ်မှာကျွန်တော်ဆွဲရတဲ့ပုံလာပြီးတော့ canvas ကို post လုပ်ပေးမယ်ပြပေါ်ပြပေးမယ်เนาะအဲ့တော့မိတ်ဆွေတို့ဘောပေါ့လားကျွန်တော်က log canvas ဆိုပြီးတော့ canvas ကိုအရင်ဆုံး launch ရတယ်ပြီးရင် canvas မှာရေးထားတဲ့ပုံကိုပေါ်ပြပေးတယ် canvas launch ရတာကိုပြန်ပြီးတော့ဖွင့်လိုက်ပြီးတော့အဲ့တော့ဒီများလာပြန်သုံးလို့ရပြီကျွန်တော်ကပုံဆွဲလိုက်တယ်ပြီးရင်ဆွဲပြီးရဲ့ပုံကိုပေါ်ပြတယ်ပြီးရင်ကျွန်တော် launch ရတာကိုပြန်ဖွင့်ပြလိုက်တယ်ဟုတ်เนาะပုံကတော့ပြနေလိမ့်မယ် launch ရတာကိုဟာမှာ unlock အဲ့တော့ login ဆိုရဲ canvas ကို launch ခြင်းနဲ့ and close လုပ်ခြင်းရဲ့ဂျာထဲမှာလုပ်ခြင်းနဲ့အလုပ်တွေအားလုံးလုပ်မယ်အဲ့တော့ယူးယူးရှင်းရှင်းလေးကျွန်တော်လုပ်ကြမယ် cm vs canvas draw diw draw rgb ဆိုတော့အတိုင်းပဲကျွန်တော်က red green blue ဆွဲမယ်အခုအဖြူအောင်ပဲဆွဲမယ်အဖြူအောင်ဆိုတိတ်ပြီးတော့မင်းတို့ဟုတ်ဟုတ်ဖိလိုက်ထင်ပါဆိုတော့ကျွန်တော်အနေအောင်ရင်ဆွဲလိုက်မယ်ပြီးကြမှာအဖြူအောင်ပြောင်းရမယ်အဲ့တော့လာပြီးတော့ co တစ်ချက်နေလိုက်မယ် bn1 တစ်ချက်လုပ်ကြည့်လိုက်မယ်ကျွန်တော်ဆောင်ရန်ရန်ကြာနော်ဒါလေးဆောင်ပြီပါကျွန်တော်တခြား class ကိုပေါ်တုံးထားပြောင်းတုံးထားတဲ့အကြောင်းဒီ combine ပြန်လုပ်ထားတယ်နော်good journey motion ကျွန်တော် run မယ်ပြောတယ်ဒီမှာတော့ကျွန်တော် running true နေဒီအလုပ်လုပ်မယ်လို့ပြောထားပြီးမလုပ်နေလဲအမှအဒီအောင် subscribe ဆွဲလိုက်ပြီး good and my one ကျွန်တော်အနီအောင် subscribe ဆွဲပြီးွားရဲ့အဲ့တော့ကျွန်တော်တခုသွားလို့ကြာမယ်ဘာတော့လုပ်လဲဆိုတော့ဘောလုံးလေးဆွဲမှာဘောလုံးလေးဆွဲရအောင်ထားကျွန်တော်က truck ကအမြင်နဲ့ run နေတယ်เนาะ truck run နေတဲ့ကျွန်တော်အလုပ်လုပ်နေမယ်ဒါပေမဲ့ truck ကဘယ်ပုံမှာ run လာအောင်အဲ့ဒီ view ပုံမှာ truck ကိုပေါ်ပြရအောင်เนาะအဲ့ဒီ view ကကျွန်တော်ကဘယ်လို extend လုပ်ထားလဲဆိုတော့ဒီ class က main class view ရှိရဲ့ main class ကactivity ကို extra လုပ်ထားတဲ့ view ကိုပေါ်ပြနေတဲ့ second နဲ့ video ပေါ်ပြနေတဲ့ class က activity မှာကျွန်တော်တို့ pause stage ရှိတယ်။ဒါကြောင့်မလို့ကျွန်တော်တို့ကအခုဆွဲနေတဲ့ animation ကိုပြည့်တက်ကကြည့်နေမယ်။ကြည့်နေတော့မှတခြားဖုံးလာတွေဖြစ်စေ၊တခြားအာရုံရောက်လို့တခြား application တခုကိုတွားနေဖြစ်စေကျွန်တော်တို့ပုံအောင်ရက်နေလိမ့်မယ်။ဟုတ်ပြီနော်။ကျွန်တော် application နောက်ကတွားဟို background မှာ run နေလိမ့်မယ်။အဲ့ background မှာ run နေရင် memory ကုန်တယ်ဒီကောင်ကြီးကအများနဲ့ run နေ။အဲ့တော့ကျွန်တော်ဘာလုပ်မလဲ။ဒီကောင်ကအများနဲ့ run နေမှာ while running through ဆိုတော့အများနဲ့ run နေမှာအဲ့လိုအမြဲတမ်း run နေပဲねဒီ activity ကstop လုပ်ရင်လည်းကျွန်တော်တို့ကောင်ကိုခဏ stop လုပ်ထားမယ် activity resume ပြန်လုပ်ရင်လည်းကျွန်တော်ကောင်ကို restore ဖြစ်အောင်လုပ်မယ်အဲ့တော့ကျွန်တော်က on ဒီမှာကျွန်တော်အရင်ခဏဒီမှာလာပြီးတော့ on pause နဲ့ on resume တည်ဆောင်မယ်ဒါပေမဲ့ဒီ on pause နဲ့ on resume ကcustom ဖြစ်တဲ့အတွက်ကြောင့် on pause pause ဆိုပြီးတော့စလုံးအသေးနဲ့ရေးထားမယ်တတိထားပါ
ပြီးရင် public one on on resume resume ဒီကောင်လည်း custom ဖြစ်တဲ့ကြောင့်ဒီတိုင်းရတာအဲ့တော့ဟဲ့ဒီ on post နဲ့ on resume ဒီဘက်ကနေလာခေါ်ပေးမယ်ဒီဘက်ကတော့ကျွန်တော်တို့က android ရဲ့ life cycle method တွေဖြစ်တဲ့ on post ကိုလမ်းခေါ်မယ်သူ့ on post ခေါ်တဲ့အချိန်မှာကျွန်တော်တို့ရဲ့ဟိုဘက်က view class ဖြစ်တဲ့ view.onpost ကိုအစ် on post ခေါ်တော့ on post ကိုကျွန်တော်လမ်းခေါ်လိုက်မယ်အဲ့ဒီမှာ PR update တွေ့ရမလားဘာကြောင့်လဲဒီ view view ကပါလဲ multiple class အဲ့ဒါမှာလာပြီး on post ကိုလမ်းခေါ်ပြီးအဲ့လိုပဲဒီမှာလာပြီး on resume ဆိုတဲ့ space activity စတင်တာတော့မဟုတ် activity ကို resume ပြန်လုပ်တာအဲ့ဒီအချိန်မှာလဲကျွန်တော်တို့က view.on resume ကိုလမ်းခေါ်ထားတာပဲ good ပြီးဆိုတော့တဘောပေါက်မဲ့ထင်တယ်အဲ့ဒီမှာကျွန်တော်တို့ဘာလာလုပ်မလဲ on post နဲ့ on resume ကိုလာလုပ်မယ်အဲ့လိုကဘယ်လိုလုပ်မလဲကျွန်တော်တို့ thread ကိုစတင်ပေးမယ် on start မှာ on start က on resume နဲ့တွဲပြီးအလုပ်လုပ်တာဖြစ်တဲ့အတွက်ကြောင့် on resume ကျွန်တော်တို့စတင်ပေးလိုက်တယ်okay ပြီးတော့ကျွန်တော် running ကို true ထားတယ်ဒီမှာเนาะအဲ့ဒါဒီမှာလာပြီး true မထားဘဲနဲ့ fnc for ထားလိုက်မယ်ဘယ်အချိန်မှာလဲ on start လုပ်တဲ့အချိန်တည်းမှာကျွန်တော်က runing is running is equal to true လို့လာပြောလိုက်တယ်ကြောက် tru ဖြစ်မှာ duri မဟုတ်ဘူးအဲ့ true လာထားလိုက်မယ်ဟုတ်ပြီเนาะအဲ့တော့နောက်မှဆိုရင်ကျွန်တော်ကနောက်မှဆိုရင်ဟုတ်ပါဦးလေ activity ကနေပြီးတော့ on post ကိုခေါ်တဲ့အချိန်တည်းကျွန်တော်ဘာလုပ်မလဲ thread ကိုခဏရပ်ထားလိုက်မယ်ဒီကမှာ activity က on resume ကိုပြန်ခေါ်တယ် activity ဆက်စားခြင်းဖြစ်စေဘာမို့ activity on post on state on safe instance state မှာရပ်နေပြီးတော့ on resume ကိုပြန်ရောက်လာတဲ့အခြေအနေဖြစ်စေကျွန်တော်က thread ကိုပြန်ပြီး running ပြန်ခေါ်တယ်အလုပ်လုပ်ခိုင်းတယ်ဒါမှမဟုတ် thread က force ဖြစ်နေမယ်အဲ့ဒီစွဲတယ်ဆိုရင်အလုပ်မလုပ်တော့ဘူးအဲဒါဆို memory မကုန်တော့ဘူးပေါ့ဟိုမှာရပ်နေတဲ့အချိန်တိုင်းအဲ့တော့ဒီမှာကျွန်တော်တခုလုပ်ဖို့လိုတယ် on post မှာကျွန်တော်ဘာလုပ်မလဲဆိုတော့ thread ကိုကျွန်တော်တို့on post မှာလည်း on post thread ကအလုပ်လုပ်နေမှာနောက်ကနေပြီးတော့ on post ဆိုရတဲ့ android android မှာရှိတဲ့ process တကူက thread process တကူကအလုပ်လုပ်နေမှာဒီကြောင့်လည်းမဟုတ်တဲ့ကျွန်တော် android ရဲ့ multi thread တင်တင်တင်ငန်းသားကို thread တင်ငန်းသားကိုတင်ပြီးမှမိတ်ဆွေတို့အဲ့ဒီမှာအားလုံးပါလာနိုင်မယ်အဲ့တော့အခုကျွန်တော်တို့က on post မှာလာပြီးတော့ running ကို force လုပ်လိုက်တယ်ဟုတ်ပြီနော် on post က why true မလုပ်တော့ဘူးဒီမှာလုပ်တယ်လို့ runing running is equal toforce လို့ကျွန်တော်ထားလိုက်မယ် frnc force မဟုတ်ပါဘူး frnc for ပါဟုတ်ပြီနော်ပြီးရင်ကျွန်တော်တို့က while true အမြဲတမ်းမှန်နေတယ်တကယ်တော့မဟုတ်ဘူး dru true ကျွန်တော်ကအဲ့ဒီမှာ false state ကိုကျွန်တော်က on false state မှာ false ထားလိုက်တယ် on resume မှာ true လာထားတယ် thread ကပမာ on false state မှာတော့ thread ကတစ်ခုပြောမလို့ thread ကတစ်ခု on resume state မှာ thread ကတစ်ခုအဲ့ဒီနှစ်ခုဖြစ်သွားရင်ကျွန်တော်ကဟေးတရော့ကိုရမ်းမင်းဟေးတရော့ကိုရမ်းလို့လုံးလို့မရတော့ရရတယ်ဒါပေမဲ့ကျွန်တော်တို့ထင်တယ်လို့အလုံးမလုံးလာအောင်လုံးလာအောင်ကျွန်တော်ဘာလုပ်ပေးရလဲတရော့ကို join လုပ်ပေးရတယ်ဒါမှတရော့ကကျွန်တော်ကဟိုမှာတရော့နှစ်ခုကိုတပြိုင်တည်းဝင်တဲ့အခါကျရင်ပထမတရော့မပြီးခင်ဒုတိယတရော့လာသွားတယ်အဲ့ဒါဆိုပထမတရော့မှာကျွန်တော်ကတစ်ကနေ1000 ठी သွားဆို1000 ठी တကယ်မသွားပဲနဲ့ဒုတိယတရော့မှာတစ်ကနေ1000 ठी သွားတယ်ပထမတရော့မပါလာအောင်အဲ့လိုမဖြစ်အောင်ကျွန်တော်ကတရော့ dot join ကိုပေါ်သုံးမယ်အဲ့တော့ကျွန်တော်လာပြီးတော့ th.gyn join ကိုပေါ်သုံးလိုက်တော်တော် join မှာကျွန်တော်တို့အမြဲတမ်းအလုပ်မဖြစ်နိုင်အောင်ဆိုပြီးတော့ strong drive က come on order enter strong drive ကဲဆိုပြီးကျွန်တော်ဝင်ရံပြီးလိုက်အမြဲတမ်းအလုပ်မဖြစ်နိုင်အောင် cancel strong drive ကဲဟုတ်ပြီနော်အမှားတစ်ခုခုဖြစ်ရင် exception တစ်ခုပေးလိမ့်မယ်ကျွန်တော် exception ကိုဒီမဆိုင်ဘူးဟုတ်ပြီနော်အဲ့ဒီအချိန်ပြီးသွားရင်တော့ကျွန်တော်ဘာလုပ်လိုက်မယ် th.nar လို့တော်တော်တမ်းမို့ဘူးမရှိအောင်လို့ပြောလိုက်မှာဟုတ်ပြီနော် on post state မှာအဲဒါကြောင့် thread join ကိုခေါ်မယ်ခေါ်ပြီးသွားရင် thread ကိုတမိုးမဲ့ကိုထားလိုက်ပြီမယ်နော်အဲတော့ on post ကကျွန်တော်တို့ android ရဲ့ background running process တစ်ခုခေါ်တယ်အဲ process ကိုလူပါအလုပ်လုပ်လိုက်မယ်ထားလိုက်ပြကျွန်တော်ပြောရမယ့်ဆိုလို့ရှင်းမှာမဟုတ်ဘူးဒါတွေကကျွန်တော် thread နဲ့ process တင်ကမ်းတာမှာတခြား powerpoint တွေကိုတခြားရှင်းပြမယ်ပြီးလက်တွေ့လုပ်လုပ်ပြီမယ်တော့ဆိုတော့ကျွန်တော်က post state မှာ thread ကိုရထားတယ် thread ဟိုရက်ခိုင်းတဲ့ thread ကအလုပ်မလုပ်ဘဲနဲ့ပြဿနာတက်နေမှာဆိုလို့အော်နောက်ထပ် process တစ်ခုရက်ခိုင်းတဲ့ thread ကိုနောက်ပြီး background မှာ run မဲ့ thread ကိုပြဿနာမတက်နေအောင်ကျွန်တော် thread တော့ join ခေါ်ပြီးတော့ thread ဒီ thread ကိုစုပေးလိုက်တယ်ပြီးရင်ကျွန်တော်တို့ကအလုပ်ဆက်လုပ်မယ်ဒါဆိုရင် on post မှာလည်းအလုပ်လုပ်သွားပြီ on resume မှာလည်းအလုပ်လုပ်သွားပြီအဲ့တော့ကျွန်တော်ပြန် run ချင်တော့မိတ်ဆွေတို့ဟိုပုံမှန်မြင်ရတဲ့အတိုင်းပဲဘာမှထူးထူးခြားခြားမဟုတ်ဘူးအားလုံးပုံမှန်အတိုင်းပဲဖြစ်နေအောင်ပဲဒါမဲ့တအားကိုကျွန်တော်ဥစား smooth ဖြစ်သွားလိမ့်မယ်ပူကောင်းသွားလိမ့်မယ်မေရှိုခံစားလို့တော့ဒီမှာမဟုတ်ဘူးတိတ်မပူပါနဲ့ကျွန်တော်တော်တေချောင်းကောင်းကောင်းသင်ပေးအောင်ပါအဲ့တော့ဘီရန်လုံးလိုက်မယ်ခေါင်းပါโอเคအိန္ဒိယကျွန်တော်တစ်ချိန်တစ်ချက်ကြည့်လိုက်ပါ19မိနစ်ဆိုကျွန်တော်ဒီတင်ကမ်းတာကိုဒီမှာရက်လိုက်မယ်ကျွန်တော်ရက်ပြီးတော့မေရှိုကိုနောက်တင်ကမ်းမှာဆက်ပြီးတော့ကျွန်တော်ဘောလုံးလေးဆွဲရအောင်တင်ပေးမယ် fashion after